စသစ်ဆုံးချိန်လေးမှတ်မိသေးရဲ့လားလို့ဘယ်ဆိုင်မှာထိုင်ခဲ့တာစရင်ဘတ်ထဲကိုထည့်ထားလို့တယောက်ကိုတယောက်ဖယ်မြလိုမျိုးဆွဲငင်အားတွေဆယ်စားမို့အတိတ်ကအကြောင်းတွေခွာချလာခဲ့နှစ်ယောက်ထဲဘဝကိုခြေသားစို့ကြွယ်ပြဖို့ပြောရင်ငါရဲ့နန်းရိုးများလားရေပြလို့စိတ်ပိုင်းဆိုင်ရာအားလုံးကိုလေးပံ့ပိုးထားတာတခါလေးကြားရင်ရန်ညိုးမြခဏဖင်ငလို့နှစ်ယောက်ကန်ဆိုးသွားကြမယ်အခုလိုစုပ်ကတ်ကြီးတဲ့တယောက်ကိုတယောက်ကတန်ဖိုးထားရမယ်ပြောတဲ့ခုစကားလေးများဟာမူသားလေးများမှာပါအတိုးနဲ့ချစ်ဖို့လွမ်းနေတာတွေစူထားပေးထားပါအခုနားလေးနားလားဦးရသေးလားကွာဒေါက်တာလေးဆိုကျင်နာတွေနဲ့ကူစားပေးသွားကွာDarling, let it be some change, dream low. Aim a day,